这个叫表一个剧啊，我不知道吗？啥妹，这个叫什么？娃娃脸。你别说你啊，我和我的变态。哦，你不忙吗？主要是叫不乐意，你们谁阿得了？ဘာဝင်တဲ့လူတွေလေဘလို့လဲဘလို့ပြောရမလဲဆိုတော့သူတို့ကနေတတ်တာလားဟိုဘလို့ပြောရမလဲစိတ်ကပဲသူတို့ရဲ့စိတ်ကကြုံစိတ်ရှိတာလားဟိုဘလို့လဲဒါမှမဟုတ်ဟိုကြားနေကျင်တာလားဘလို့သူတို့လေသူတို့နေနေတဲ့ခံစားချက်ကိုကျွန်မမတွေးတတ်ဘူး